ဘုရားလည်းဆန်ရတရားပူဇော်ကြပိုင်း62အာချဒုတိယမှာရောက်တော့ဘုဆုံးနမလာတာနာရာရာငါလည်းမရောက်မှာကွာအဲ့ဘာမောရာဘဂဝါဒောရာရာမင်းအာရမနရတာပြစ်စရတော့ခေါ်တယ်တာအနာကိုညွှန်ပြတယ်သူကတာအနာကိုညွှန်ပြတော့တာအနာတိုင်းမဟုတ်ဘူးပြစ်စရနဲ့ပါပါဝင်တဲ့ဟာတွေသူကမားတယ်လားတာအနာတပူထွက်လာတဲ့ပြစ်စရနဲ့တွေပါတယ်ပြစ်စရနဲ့ဝိဖက်အနာတာအနာကိုပေါ့အဆုံးရှိတယ်သူကတိဇာဝကိတာမာနာတရနောက်မှာတဲ့ခါသသပြစ်စရတရမယ်တဲ့မင်းနောက်မှာကာထိုင်းရွတ်လိုက်မယ်တိဇာတော်ခန္တိယံခေါ်ပါတယ်တိဇာတော်တိဇာတတ်သည်တဲ့ခန္တိယံပြိခန္တိယံနဲ့နိုင်နိုင်တာယံခေါ်ပါတယ်ခပ်စီကပိဇာတကတခြားအနက်တည်းရှိသေးတယ်သိလားအာသို့တော့ဒီခပ်ပိဇာဘယ်နဲ့မှတ်မှောင်ဆိုရင်ပြီးခံရတဲ့အနက်ပါလေတဲ့မလာပါအဲ့ဒါတော့အပိဇာအနက်ပဲနားလေတာပိဇာအနက်ကပြီးခံရအနက်အနက်ရှိတဲ့နေရာမှာတက်တာပေါ့နော်ပိဇာတကပြီးခံခြင်းဘာမှကအဲ့ဒါမှပဲပိဇာရတာပိဇာပိဇာတဲ့ပိဇာတဲ့ကြတာဒီခဏညာဒီခံကြရတယ်ဝရဒီစီဒီရည်ရည်ဒီစားတော့ဒီစားမဲ့ချေတော့ဒီစားတာတော့အန္တရာယ်ကြီးတော့မှာမဟုတ်လားဒီစားဖြစ်မှာဖြစ်ပြီဆိုတော့လည်းဒီစားဝင်တာမှလည်းခါတာတော့ဒီစားရမှာတော့လားဒီစားရမှာနောက်မှာဒီခါပြီးစားဒီစားခါတော့ပြောလို့ရတယ်ဘာလဲဘာလဲဟိုကဝင်ကလေးကတောင်းနေတာဟောလည်းဟုတ်ကဲ့ဟုတ်ကဲ့ဒီကောင်းအင်းဟုတ်ကဲ့ဒီမှာဒီမှာဒီတော့ဒီရောဘာဒီရောနိုင်နိုင်ကဘာတော့သူစကိတာတော့မှာမေလိုသူကပြန်သွားတယ်မှာအဲ့အနီးအနီးများပြီးမေလိုရလာပါတယ်ဒီတော့သူကလည်းမလာတော့တော့တကယ်ဝယ်ပြီးတော့ဘာလို့ရမှာမဟုတ်ကြဘူးဟုတ်ပါဟာเออๆๆๆอ่ะไอ้มาแล้วไอ้นายโทรมาได้เย็นนะอืมต้องไหนมาเสียชิงดิค่อยๆค่อยๆตัวเราก็ต้องมาอ้อมค่อยๆค่อยๆครับแม่มีเน็ตอยู่เลยဒီဟာလို့ဒီဦးဇင်းကတော့ကျေးဇူးပါပဲ။ငါဒီအောင်ထောက်လို့အဲ့ဒါမှငါကျတော့ပြောက်ပါလေ။အညောင်းအဟုတ်ကဲ့လားခါစီ။အော်ဦးကောင်းတော့ကိုပြောင်းဗတ်တွေလည်းအဒီဦးတွေကဟာပါဆွမ်းအောင်ချိန်မှမကြည့်။အောင်တို့ဟာတော့ဆော့လည်းရတာ။ဟုတ်ကဲ့ရတာ။ဘာဖုံးရတယ်သူက။အာ Okay.OK. Pizza ra pizza. Pizza. Kwa sa le wona na mega tara na bewa o sa to shi le tu a. Ba le na. Ai to a kwa sa di, kwa si a di. Wona kwa si ye. A di wona na. Na na. Ekadara. Ekadara na me no. Kwa si so ra a chou. Chou chou.အာရီဝနာဆိုတာကအစအခါသာခရာအခါသာအစအခါသာအစအခါသာဘာလို့မလုပ်စဲဘွေပါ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 ဒီကမှာအကတရာတူတော်ကရာရှိသည်ဖြစ်ပြုပါမယ်ဆိုလဲကတော့ပိဇာတက်ဆိုလို့ရှိရင်တို့ကပိဇာအစသားဆိုဒါဝဲမလားနီတော့အဲ့ဒါကိုတို့ကတူတော်ကရာရှိသည်ဖြစ်တာသူကဒီတန်တိရီလိုမဟုတ်ဘူးတန်တိရီဆိုသူကပြင်စရာပြပါပါပြည်သက်သက်လာတာတရမပါဘူးသူကတရရောပါတယ်
သူဓာတုပရတွေပါပါခေါ်တယ်တဲ့ပုံလုံးလိုက်ဒီလိုဒီပုံပြောခိုင်းတာကဘယ်သူဘူးလားတရာောက်ပြီးရောဘယ်ဝပြလိုက်ပြင်မယ်လို့ဥတွေပါအားတွေကြောင်းမသွားပြတာဒီမှာတော့ဣတရာဒီမှာဣတရာပေးတာအားဘူးဆိုဧကတရာကျူသောတရာရှိတယ်ဖြစ်ပြီးဒီပုံပြရမယ်လို့ပြတာအဲ့ဒါလည်းပဲနောက်ကလည်းလဲရတယ်မြောင်တက်ရဲ့အစားတရာပဲရတယ်ပုံပါတရာလည်းမရဘူးနားရလားနော်အာပုပ္ပါဒါတဲ့အရာဒီအရာဒီတော့ဒါကူဒီဝင်နေတာပဲဒီလားအာယုသွားပြောပြလို့မရဘူးအာတတ်မှာမဟုတ်ပါနဲ့အောက်ပါတာပုံကြည့်တာဒါလားအဲ့တော့ဒီဝပြပြစင်အဲ့ရှေ့ကထွက်လာတဲ့ရှေ့အစတိတလုံးကိုတွေးအပ်ပါသားညီမရပါနားကြလားအဲ့ဒါလည်းပြောတတိယပိုင်းမှာရှိတယ်နော်ပုပ္ပါဘာတော့ဆိုရှိတယ်ပုပ္ပါတော့ဟမ်ရှေ့တန်းရှေ့တလုံးအပ်ပါသားညီမရှေ့တိတလုံးပေါ်တာကြပြောင်းမယ်အဲ့တော့ချစ်တိသာဝကိနာမနိခါသာဝတို့တိသာရမနောနဲ့ခပစ္စည်းတိသာခကွာတဲ့ဝန်နာလည်းမြတ်တရာဒီဝါဒါရဲ့စာတိကိုတိတိဟုဒီဝါပြရလို့ထွက်လာတိတိတို့တိတိစာခခပို့ပါတို့ပြင်ချစ်တိကိုအဘာဒအမိမဲ့နာမည်ပေးတာအဘာဒဆိုတာဘာမှမဟုတ်ဘူးအဘာဒဆိုတာနာမည်ပဲအဘာဒဆိုတာဘလို့ဖြစ်တော့တယ်ဘာလို့မှမဖြစ်ဘူးအာလို့တော့ဘာလို့နာမည်ပေးလို့ပဲဟုတ်လားအဘာဒအမိမဲ့ကောခေစာဆိုပြင်ခပစ္စည်းဒါတော့စာကိုကာမီအရောစာကိုကာဘူးအာဒင်တိတိစာနဲ့တိတိကခနားလေသလားခခအဟုတ်ဘူးကခအဲ့တော့ဘယ်လိုမှသားလဲဟွေးဒါနေစောရေးပြရမှာဒါမှဘယ်လိုမှသားလဲအရောတော့မရေးပြရဘူးဒီလိုပဲဆက်ရတာပါမင်းတို့ကမှာလားရေးပြရတယ်အကုန်လုံးဘာမှမသိဘူးအဲ့ဒါမရှိဘူးအဲ့ဒါမရှိဘူးဆိုတာไรเยก็ก็ไอ้แกนี่จะหาเยอะล่ะบ้าพิซซ่าพิซซ่าดาคาบิซิดาโดนชิไลတော့ဘယ်လိုဖြစ်သွားဟုတ်လားဖြစ်သွားရွှေတိရတိတိဟူတွေ့ပါပြီတိတိစာခနားလေလားဒီအစတိကိုအစတိကိုအဘာသာအမည်ကိုဘာသာတော့ပြင်ဘောဘာတော့တပည့်ရှိတီကိုအဘအစမလို့ရှိတီကိုအဘသာအမည်နဲ့ဘာမှမဟုတ်ဘူးအဘသာအမည်လို့လည်းအဘသာနာမည်ဒီတီကိုဘာလို့ခေါ်မှာလဲအဘသာတီလို့ခေါ်အဘသာဟုတ်လားဘာမှမထူဘူးနာမည်ပဲဟဲ့ဘာထူလဲဘာမှမထူဘူးအဲ့လိုအဘသာလို့ခေါ်ထားတဲ့အကြောင်းကိုဘာအကျိုးရှိသလဲဆိုတော့နောက်ကသူတွေအဘသည်အဘသာနဲ့ဖြစ်တော့ဆိုပြီးသူတွေတွေလာတယ်မဟုတ်လားဒီအဲ့ဒီအဲ့ဒါအာအကျိုးရှိတာပဲနော်ကောခေစာတော့ဖြင့်နောက်ခပစ္စည်းကြောင့်ဒါတော်စားကိုအာသွနဲ့ရလို့ Okay ခေစားခပစ္စည်းတော့ဒါတော်ပြီးကောခပစ္စည်းဟောနေပြီဒေသနာတော်ဆောစပစ္စည်းသူစားတယ်သူကစားပြန်လာတော့ဒါကိုစပြည့်တယ်တော့ဟုတ်လားဒါရှိတယ်နော်အဲ့ဒီသုံးနဲ့လရအောင်ပါစမှာသူဒါတော်တတိယပိုင်းကြောင့်ရရင်ပူကောင်းတဲ့သုံးနဲ့အဲ့ဒါမှသူကပူပြီးတော့ကောင်းတာတတိယပိုင်းဟာတပြတ်တည်းရမှာပဲခပစ္စည်းဒါတော်စားကိုမလုပ်မလဲကာကပြုတရားမရှိဘူးဘယ်ဖြစ်သွားလဲဒီအဘသာအဘသာရှိတဲ့တိပဲနော်တိတိကခအာကအနောက်ခါဘယ်ရောကနောက်ခါသူကဘယ်လိုဖြစ်သွားလဲဒိခဒိခဒိခရုပ်ကဒိဒိခဒိသူကအဲ့လိုဒီလိုဓာတ်နဲ့ပစ္စည်းကိုကြောက်ရင်ပြောင်းတော့ရတာသူကဒီပစ္စည်းတွေကဝိပယင်မတက်အောင်ဓာတ်တော်ရှင်းပြတာနဲ့ပစ္စည်းတက်ပြီးဘေဝပြုအဘာသာနာမည်ပေးဘာလို့လဲပြကြတော့ခါခါအာခါပြည်လာတော့စားဦးကာစပိတေခါဒါဟာဘာပဲစတော့အမှန်ကတိဇာတတ်နဲ့ခါပစ္စည်းပဲဒါကဓာဒါကပစ္စည်းဘယ်ဟာဆုံးတော့ပစ္စည်းဆုံးနေတာဒါကဓာတုပစ္စယံတလို့ခေါ်တယ်ပစ္စယံတော့ပစ္စည်းအဆုံးလို့ပြောတယ်ဓာတုရှိရပါလေဓာဓာရင်မှာပစ္စည်းအဆုံးရှိတဲ့ပုံလို့ပြောတာနော်ဟုတ်တယ်အဲဆိုတော့ဓာတုပစ္စယံတပုံလို့ဆိုပါတယ်သိလားပြည်ရမဘာမှမလာပစ္စုပန်နဲ့တိတိခါဟုတ်တော့ဒီမှာဒီမှာပါတယ်နေပြတယ်မှာပါတယ်ရှောက်ပြောနေတာမဟုတ်ဘူးတိတိခေါက်တဲ့ဓာတ်ပစ္စယတာပုံနောင်ဘောတမဝေပြတော့နောင်ဘောရောတိပိပန်ပန်ပြီးပြီးရောက်လာတာဟုတ်လားတကယ်အားရလားအတူတူပဲလို့ပြတာဒီမှာချင်းပြလိုက်တာတိတိခေါက်တယ်ဆိုဒီရေကရေရောဒီသာသာဒီသာသာဒီခံနေရတယ်ဒီကစားနာရောဒီကျေရည်ရဲ့ဘာရောတော့ဒီကစားနာတဲ့ခေတော့လောဘနဲ့သာတော့နာလာတဲ့တို့ဒီသာနဲ့ရောရောကိုချေအမ်ဒီသာလောလာမနိခလာတော့တော့တော့ပြင်ဒီသာတန်ဒီသာတန်ဒီသာတန်ခပ်ခပ်စစ်တဲ့
Oh,
namaste gauta taru pisana bomo namo namo prada namo namo bare gondi vata ဒီကနေ့ဒီကနေ့ဒီစားတဲ့ကနေ့ဒီကနေ့ဒီကနေ့ဒီစားတဲ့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 ကန
ဘာသာတိကိုနာနာမေးရတာလားဈေးပါဝတော့ဖြင့်အော်ဦးဇော်ဝိုင်းလာပါလေသာဥဇော်တော်ရောစီတော်လာနီဇော်ဂျန်နောခါခပ်စီလာဝါရောလာမမေရာန်ဒေဝဩသောဖြင့်ကိစ္စအာသတိကိုဒေသတိကိုဒေသတိကိုတူတီတီယူတွေအတေတီတီယူတွေဘောပြောပြောဘောဘာတော့တော့ဘောဘာတော့တော့ဖြင့်အာအာရှေ့တီကိုအဘာသာအမိမဲ့ဟောကိစ္စတော့ဖြင့်ခါခပ်ကဘီရာထာတော်စာတော်စကမြေကနောက်ခတော့ကဲမပြီးသေးဘူးတော်ဒီလေကန်ကြီးအော်ဝရမနာမြေတော်ပါနေတော်ယေဝရမနာဝရမနာမြေတော်ပါနေတော်တော်ယေဒီစာစာဒီတဲ့ခါဒီတော်ဟူတော်ရတဲ့ထာလို့စာတော်နာဒရိဗီယနာဘောနာဝရမနာပါတော်ပါနေတော်ပါနေကိုဒီရတဲ့ဒီကနေ့ပြည်ဒီကနေ့ကဒီကဒီလာဒါခါကြဲခါမြစ်စီဒီပါဒီကနေ့ကိုဒီသာသနာဒီကနေ့ဒီသာသနာဒီသာသနာဒီသာသနာဒီကနေ့ပြန်လာတော့ရမီဝါရောတော့တော့ဒီအက်တီဒီဒီအက်တီရန်လာဝါရောတော့တော့ဒီသာသနာကိုတော့ဒီကနေ့ကိုဒီသာသနာတော့ဒီသာသနာဒီသာကြဲရေးစိတ်အာကိုချေဒီသာတဲ့ရာကိုချေအလောရမနိကသာတော်တော်တော်ပြင်ဒီသာကြံမှာနောက်နိုင်ခါမစ်စီတဲ့ဒီသာကြံကောင်းကပစ္စည်းကွာစာတီဝနာနာမိငေတရနာတွေဘောတော်ပြင်ဒီသာအာဒီသာအာမာသပြတမ်းတယ်ဆိုင်ကိုဒီကိုဒီဒီဒီဝတွေဘောပြင်ဒီဝတွေဘောပြင်ဟောဟောဘာတော်ဘောဘာတော်တော်ပြင်ရှိဒီကောဘာသာမေမေရပါလေဘောဘာရောရောရောကိုကြီးသာပေါ့ကြီးသာတော့တော့မခပစီကြာဒါတော့သာဘူးပါပါကပြေပါနာကတော့ခတိခတိဝိတိခတိဒီကဒါသာတဲ့ဘောရမလာမတော့ပါလေတော့ပြင်ဝနာဒီတဲ့ခတိကိုတော့ဒါရိပစရာတော့ဘောကုန်လာဝတ္တမဝိပပရတော့ရောဝရေယောဒီဝတ္တနာမယောကပရမေယောဒီဝတ္တဒီဒီခတိရိပိဒီခတိကဒီသာတော့ခါစားကြာအမ်ဒီဒီပါဒီလေကားလေးကိုဒီလာဒီလေကားလေးကိုဒီလာသလားဒီသာပြသလားဒီကားလေးကဒီကားလေးကဒီကညင်းလာဝရဒီဝီရဲ့ရဲ့ဝါရောရောရောမြန်သာမြန်သာကြီးဆိုပြီးသားချက်ဝါရောရောတော့ဝင်ဒီလာဆိုတော့ဝဒမယ်ဘယ်လိုလဲဝါနေရတော့မြန်သာရာရှိတော့ဒီလာတဲ့ဇာကိုချေအောင်ကတော့ဒီကနာမော်ဒီလာဝါရောရောတော့ဒီကားလေးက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 ဟုတ်ကဲ့လားဒီကနာမေကနာနေပါတော့ဒီဒိုင်စာဒီကိုဒီကိုဒီပါဟမ်အခုပတ်တယ်ဒီစာဒီကိုဒီဒီကိုတွေ့ရောပြုဒီရောဘောဘာတော်တော်ဖြင့်အာဘောဘောဘောတော်တော်တော်ဖြင့်အာစာစာဒီကိုရှင်ဒီကိုရှင်ဒီကိုဒီဒီစီရေဘောဘာတော်နေမယ်ကိုခေသာတော်ပြေကာမီယာဟာကိုခေသာတော်ပြေနာကိုခေသာတော်ပြေဖန်ခါဒီယာခါဒါတော်ခါဒီစီယာနုစာကိုကာမီယာကာမီယာခါနာခါတော့ကဲဒီခရီးမီးလေးကဒီကဒီခမီးလေးဘုရားမနာပတ်တော်ပါနေတော်ပြေဒီလေခေါတော့ဒုစရနာပေါ်မှာတော့နာမဝိပပရသာဘုနာမယောမေကိုတိကတ်တဲ့ဒီလေမေလေးကလေးပြီးဒီကလေးကိုဒီသာသနာဒီရာသနာဒီကလေးကဒီကကျန်တာတော့ဘာပဲပြပြွားရတော့ဘာလဲဒီကလေးကဘွားရတော့တော့ဒီကလေးကဒီကလေးကဟောတာမြန်မာနာမည်ကလေးကမြန်မာနာမည်ကြောင့်ဒီစားတဲ့ဇာတ်ကိုချေ
ကောကေသာတော့ကျန်နာကလေးတော့ဆောင်းစကားကကာကကနာခတ်ကေဝတ္တမာရမေသောပါနေတော့ဝါနမောပရဒမနာမောရဒီဝတ္တမေကောတာရဏမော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 နာမောရဒီဝတ္တမေကောတာရဏမ
ဖြည့်ပြီးကြမဲ့ချေကိုပါအာမရှိတော့တွေ့လားကိုပါနေတဲ့နေတဲ့လားအာမဆိုင်ဘာသာရေးဝန်ထမ်းလားနောက်ပြတော့တိသာဘုရားဟာသာဝတ္ထုကိုပါဓမ္မနောက်နိုင်စပြီးစတဲ့ကိုပါစဘာသာရေးဝန်ထမ်းမေဃဒရာတွေပါအောင်သူဓာတ်ရစကုကိုကုကုတွေပါပြုကုကုပါဘာလဲစစနော်ပုံပါတော့မရှိကုကိုအဘာသာနာမည်အဘာသာနာမည်ပေးလိုက်တော့လားရှိကုအဲ့ဒါအလကားမဟုတ်ဘူးအမခေါ်မဲ့တို့ရှိတယ်သူအဲ့ဒါဟုတ်နော်ကာဝကတာစဝခေါ်တော့ဖြင့်အဘာဒီအဘာဒနာဝဒမနာတဲ့ကာဝကတာကာဝိစဝခေါ်စဝဇုဒီကာဝကာကြီးကိုစဝစာလုံးကာဝခါဝေးကိုစဝစာလည်းအဲ့လိုသင်နေသွားတာသိလားကာဝတာစဝခေါ်တော့ဖြင့်ကာဝကိုဘာလို့မလဲစဝဇုမယ်ဂုကာမယ်ကာကြီးခါဝေးကာမယ်စာလုံးစာလည်းစာခွဲစာခွဲစာခွဲပြမှာနားလေလားအစင်တိုင်းပဲသိလားကာဝတ္တစာဝတ္တအဘဒနာပြေသောကာဝဂါကိုစာဝဇံစာလည်းပြလို့လားကိုကလည်းဇုဖြစ်သွားနင်းလားအဲ့လိုဒီအဘဒနာမပေးတာလည်းမဟုတ်ဘူးနော်အဘဒနာမပေးထားတဲ့ဥစ္စာတွေဥစ္စာတွေလောက်ရတဲ့တုတ်ရရှိနေလို့သိလားအဘဒနာခေါ်ရတဲ့ဥစ္စာတွေရှိနေလို့ပေါ့နော်သူ့ကိုခေါ်ပြီးလောက်တာရှိနေလို့ခေါ်ပြီးလောက်တာရှိနေတာနာမည်နော်အဲ့အဲ့လိုနာမည်ပေးတဲ့အခါကျတော့အဘဒါကြီးအဘဒနာပြသောမရလေကာဝဇာဘီအနတေဝနာကာရောဝတဲ့အဘဒရဲ့စေဥကိုအီဘီအနတေဝနာကာရောဝအဘဒရဲ့အဘဒရောဒါမနန္ဒဖြစ်တော့အဲ့ဒါအနတာအစေတရာဤအေဝနာကာရောအကာရအဘိတရာကအေဝနာတဲ့အီဘီဒီလာအရလာလာဒီလားအဘဒရာအီနဲ့အီဘီရာဒါမလို့ကူကအီဘီမှာပဲနော်အနတေဝနာကာရောဝတော့ဖြင့်အဘဒရဲ့အစေဥကိုအီဘီအီဘီစေကူပါစာဟလာစေခုပါစစပြဇနာစေခုစတင်ဖြစ်တယ်ဘုစာစီရစာတော်တော်လို့ရမှာပါဠိလည်းမလုံးမလားပါအောင်စပြရမှာဘာတော့ရှိတယ်ပြဇနာတတဆောစပြစေခုစာစပြစေသူစပြစေကြောင့်ပြဇနာတတဓာတုံကြီးဓာတုံတည်းအဆုံးမလားဥပါဒံမဂမှုထတဲ့မဟုတ်လားဓာတုံကြီးကိုဘာလို့မလဲရှိရလဲမင်းကဘယ်တော့စောပါတော့တော့ဓာတုံမကိုစပြလို့ပြရမှာအေးတည်းရအဆုံးဓာတုံခေါ်လာမယ်နော်သူကဘယ်ဟာကိုစပြရမှာမဟုတ်ဘူးဓာတုံဆိုရင်အကုန်လုံးလိုရတယ်ဘယ်ဟာနဲ့ပြရလဲသိလားနောက်မှာတော့ဗာပစ္စည်းရှိရမှာစလည်းပစ္စည်းရှိရမှာသူနမိတ်ကစပစ္စည်းသူစပစ္စည်းကြောင့်စပစ္စည်းတကစလည်းပစ္စည်းကြောင့်ရှိရဓာတုံခါတာလေးကိုစလုံးလုံးလို့ပြောတာဟုတ်လားတိကေစတိတိတာတဲ့ဓာတုံတောင်းဖို့ကိုစလုံးပြုတယ်ဇေကောစတိကူပါတဲ့ဓာတုံမကိုစလုံးပြုတယ်အဲ့လိုပါတာသိလားတခုတည်းမဟုတ်ဘူးကာရီရတဲ့သူရဲ့ကာရီရအများကြီးတယ်ဟုတ်လားသူရဲ့ကာရီရတော့တခုတည်းပဲဘာလို့ဆိုရင်စာလုံးနမိတ်ကပါတော့ဆိုရင်စပစ်စီစာလည်းနမိတ်ကလည်းကာရီယာကိုရပါတယ်ကာရီယာလည်းနိုင်လို့ရတယ်ဆိုတာသိလားကာရီယာလည်းနိုင်လို့ရတယ်ဆိုတော့ကာရီယာတို့ကလည်းစာလုံးတို့ပဲလို့အဲအနာတဝနာကတော့ဝါတော့အစိဘူကိုအီဗျူဇနနာဆောစာပစ်စီနာစာပစ်စီဓာတော့ပါကိုစာပြီးအဲ့တော့ဇီဂူစာစာစာလုံးမှာတရမရှိဘူးနော်ပါတော့ရှိနေတာဟုတ်လားဒီစရမြင်သလားဇီဂူစာစာအဘယောမှာစာသာရီတို့ကလည်းစီးစီးကြံရတဲ့ဈေးကြမှာရမယ်သဘောရှိတယ်။ဟုတ်တယ်။အားမသိဘူးကောင်းတယ်အလေးစိတ်ရပြီတော့ခူပါဒံခူပါဒီကြမဲ့ချင်းခူပါအပြရတော့စာခူကိုခူကိုတွေပါပြုခူကိုပါစာရှေ့ခူကိုဘာလို့မလဲအဘာသနာမင်းရဲ့လက်သေးကတော့ထားလိုက်မသိဘူးဟုတ်လားဒါနားလည်းပါအဘာသနာမပေးလိုက်ဘူးအဘဒါ ਈ ပါတယ်သူကအဘဒါနာမည်မဲ့ပြီးတော့ပါရလာတော့ဆိုတော့ဟောကာဝကသာရကာဝသာစာဝဘောတော့အဘဒါနာကကာဝကာဝစာဝစာပြုစ
စုကုဘာဘာသာဒါအဘသာနာမည်ပြောလို့ခွင့်ထားတော့နာမည်ဟာအဲ့ဒါတဲ့ဝနာကတော့ဘာအဘသာအစဥ်ကိုအီဗျူဒီဝနာကတော့ဘာတော့ဗျာဒီရစီခေါ်မလို့မရှိတော့မရှိတော့သူ့ကိုထပ်ကွင်းတော့ဟုတ်လားလို့ရစီကုဘာကုဘာသာဖြစ်စင်တာဈေးကောက်ဆာမလားဈာကြီးပူနာလို့ချင်းလုံးနာစာလုံးလုံးနာတော့ရှိတယ်ပြေသနာသာဆောစပြည့်ဆိုတာနောက်စပြည့်စီအောင်ဒါတော့ပါကိုစာစာဘူးစာနောက်စာတော့ကဘာတော့ဇော်ဒီယာတမ်းမိတာရင်မခတ်ဘူးသူတန်းနေရရစာနောက်စာတော့ကြလိုက်တော့စီကောက်စာစီကောက်စာတကယ်တော့ဒီဟာကဂူပါတဲ့နဲ့ပါလို့ဆိုစပြည့်စီရယ်နော်ဟုတ်လားအားလုံးသူ့ရယ်ဈေးကောက်စာလို့ဒါတို့ပြစင်တာပုံတော့ပါတယ်လေတိဘတ်တာဒီဘာကလည်းပဲပါလေပါနေပြောရမလို့ဘာမှမအောင်ကြည့်နေတော့ဒီဘာကလည်းတွေ့တာမသိကောင်းဟုတ်လားဘာမှเนาะနာလို့မနိုင်ခဲ့တယ်ပဲလို့ဆိုရင်မလို့ဘူးသူကဟုတ်လားအရုပ်ပဇာနာပေါ့ဆိုတာဆိုတာသိထိုင်ပြရမယ်ဒါပဲဆိုအာဇီကောတာဒီဂူပါဒရာဒီဂူပါဂူပါဒရာဒီဂူပါဒရာလေလာရကဲတရားနာတော်ရိပိတရားရည်နာပွားရတော်တော်ပြန်ဂူပါဒရာဟုတ်တယ်မိမတော်ရာလောနေရတော်မနာဒရာဇီတော်ဂူပါဒရာဆရာကိုချင်းအာဘာသာရနာနာမေရနာဒီဝါတော်ပြန်ဂူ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 ဒွေဘဂူဂူဒွေဘဗျောဟုတ်ရောပြောပါတော့တော့ရဲ့အချစ်ကိုတာအဘသာမိမဲတော့ဘာကိနာမနိကတာတော့ကောင်းကတဲ့ဆောက်ကောင်းအကောင်းကတဲ့ဆောက်ကောင်းတော့ပြန်အဘနာမအဘသာမိတော့အဘသာမိတော့ကောင်းအဘသာနဲ့ဖြစ်တော့အဘနာနဲ့ဖြစ်တော့တော့ငါဘလို့ပဲအဘသာမြည်တော်လို့ပဲလားအဘသာနဲ့ဖြစ်တော်လို့ပြောတာလားလက်ပြရမလားအဘသာအဘသာနဲ့ဘုရားမနာသာဖြစ်တော်လို့လာတယ်အဲ့တိုင်းဆိုအဘသာနဲ့ဖြစ်တော်အဘသာနဲ့ဖြစ်တော်အဘသာနဲ့ကောင်းအောင်အဘသာနဲ့ဖြစ်တော်ကောင်းအောင်ကောင်းအောင်ဆာမြောကောင်းအောင်ဆာမြောဆာဝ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 ဆာမြောပြည်တော်ဆိုတော့မှာဆာလုံးဝဆာလုံးဝဆာဝဝင်လို့ဆာဝဆာမြောတတိယနာကတော်တော်ဖြစ်ဒီစားတော့ကောင်းပြီ။ဒီစားဘုရားကြီးလာပါ။ဒီစားတော့ဆိုင်မြေစီလို့စားတော့ပြန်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 ။ဒီစားတော့ဆိုင်မြေစီလို